ဤနေ့သာသနာတော်နှင့်2568ခုပောဇာတိ1386ခုတော်တင်လာပြီကျော်9ရက်မင်္ဂလာရှိလာတဲ့ချင်းကာကလသမယအမေရိကန်ပြည်တော်စုကယ်လီဖိုးနီးယားပြည်နယ်ဟီဒူရာတိုဟေးစ်နေဒဂါကြီးဒေါက်တာမင်းမင်းလိုင်ဒမိုင်းမိတ်သန္တာစုမိသားစုများဥဆောင်၍ထူထောင်ကသာသနာပြုနေပါသောခွန်တန်ဗုဒ္ဓစီရွယ်စီဓမ္မမိသားစုများဤပတ်စဉ်တနင်္ဂနွေညနေတိုင်းသီလဝန္တသုတ်တံတရားတော်ဒီလ ీల သင်ယူခြင်းဒုတိယပိုင်းကိုအကြောင်းအကျိုးတွေနဲ့ပတ်သက်ပြီးတော့ဟောကျေတော်ရှင်မာဇီဆရာတော်ကြီးကညွှန်ပြနေတာဖြစ်ပါတယ်ဒီကနေ့ပရိစ္ဆာသမုပ္ပါဒ်အချင်းချင်းအကြောင်းအကျိုးနဲ့ပတ်သက်ပြီးတော့မာဇီဆရာတော်ကြီးရဲ့ညွှန်ကြားချက်ကိုဖတ်ကြရမယ်တင်ပါဗျာပရိစ္ဆာသမုပ္ပါဒ်အချင်းချုပ်အထက်ဖော်ပြခဲ့သည်များမှာသုတမယဉာဏ်နှင့်ပြည့်စုံပြီးဝိပဿနာအလုပ်အားထုတ်ပုံကိုပြသောအဋ္ဌကထာစကားများပင်ဖြစ်၏ခန္ဓာ၅ပါးသည်ဒုက္ခသစ္စာတဏှာသည်သမုဒယသစ္စာဟုကြားနာသိယူဘူးလျှင်အကျဉ်းအားဖြင့်သုတနှင့်ပြည့်စုံကြောင်းထင်ရှားပြဆိုထား၏ထိုသို့ကြာနာပြီးသိရာ၌တဏှာဟူသောအကြောင်းသမုဒယကိုလည်းသိရ၏လောကီယုတ်နံအစုခန္ဓာ၅ပါးဟူသောအကျိုးဒုက္ခကိုလည်းသိရ၏ထိုသို့အကြောင်းနှင့်အကျိုးကိုသိရသောကြောင့်အခြင်းအားဖြင့်ပရိစ္ဆသမုပ္ပါဒ်ကိုလည်းသိသည်မီ၏ထိုကြောင့်ယေဓမာဟေတုပ္ပဘဝတေတံဟေတုံတထာဂတောအာဟတေတင်္စယောနိရောဓောဧဝံဝါဒီမဟာတမနောဟုဂါရာဖြင့်တန်ယုတ်ပါဠိတော်တိဟနာရတုတ်၌အကျေဟောထားသောအနုလုံပရိလုံပရိစ္ဆသမုပ္ပတ်ကိုအကျဉ်းချုပ်ပြထားခြင်းဖြစ်ကြောင်းဝိတုဒ္ဓိမက်မဟာဒီဃာတု230၌ပြဆိုထား၏ပြဆိုပုံမှာအဝိဇ္ဇာပစ္စယသင်္ခါရာအဝိဇ္ဇာဟူသောအကြောင်းကြောင့်သင်္ခါရတို့ဖြစ်ကြသည်သင်္ခါရပစ္စယဝိညာဏံသင်္ခါရဟူသောအကြောင်းကြောင့်ပရိသေရိစိတ်အစရှိသောအကျိုးဝိပဿနာအကျိုးဝိပတ်ဝိညာဉ်ဖြစ်သည်စသည်ဖြင့်အကျေဟောထားသောအနုလုံပရိစ္ဆသမုပ္ပတ်ကိုယေဓမာဟေတုပ္ပဘဝတိသံဟေတုံတထာဂတောအာဟအကြောင်းလျင်အမောအစရှိသောအကျဉ်အကျိုးတရားများရှိကြ၏ထိုအကျိုးတရားများ၏အကြောင်းကိုမြတ်စွာဘုရားကဟောတော်မူထား၏ဟုအကျဉ်ချုပ်၍ဟောထား၏ထိုတုတ်၌အဝိဇ္ဇာနိရောဓောသင်္ခါရနိရောဓောအဝိဇ္ဇာချုပ်ခြင်းကြောင့်သင်္ခါရတို့ချုပ်ကြသည်စသည်ဖြင့်အကျေဟောထားသောပရိလောပရိစ္ဆသမုပ္ပါဒ်ကိုဒေသင်္စာယောနိရောဓောယင်းတို့ဤချုပ်ငြိယာကိုလည်းဟောတော်မူ၏ဟုအကျဉ်ချုပ်၍ဟောထားသည်ဟုပြဆိုထား၏ထို့ကြောင့်အကြောင်းရှိလို့အကျိုးဖြစ်တယ်အကြောင်းမရှိလျင်အကျိုးမဖြစ်ဘူးဟုဤများလောက်ကြားနာပြီးသိလျင်လည်းပရိစ္ဆသမုပ္ပါဒ်ကိုအကျဉ်အားဖြင့်သိသည်မီ၏အကြောင်းကျိုးနဲ့ပတ်သက်ပြီးတော့ဘုံမလို့သုတမယဉာဏ်သုတနဲ့ဘယ်လောက်ကြီးပြည့်စုံရမလဲဒီအကြောင်းအနေဆက်ဆက်ပြီးတော့ဩသုတနဲ့ပြည့်စုံဖို့ဆိုတာခြင်းကြောင့်အဖြစ်အကြောင်းအကျိုးသိလို့ရှိရင်ဒါသုတနဲ့ပြည့်စုံပါပြီသုတဝတ္တဘုဒ္ဓဒိက္ခုနာသုတဝန္တသုတ်သုတ်ရဲ့သုတနဲ့ပတ်သက်ပြီးတော့ဘယ်လောက်ပြည့်စုံရမလဲဆိုတဲ့အပိုင်းကိုပြောပြတယ်အဲ့တော့သုတဘယ်လောက်နဲ့သုတနဲ့ဘယ်လောက်ပြည့်စုံရမလဲအနည်းဆုံးအဖြစ်ခန္ဓာ၅ပါးသည်ဒုက္ခသစ္စာတဏှာဤသမုဒယသစ္စာလို့အဲ့ဒါလောက်ကြားနာထားရင်ဖတ်ဖူးထားရင်ဒါသုတနဲ့ပြည့်စုံတယ်လို့ဆိုလိုတာဖြစ်ပါတယ်
အဲ့တော့ဒီအခါမှာတဏှာမူသောအကြောင်းသမုဒိယကိုလည်းသိတယ်အကြောင်းသမုဒိယလောကီယုံနာအစုလို့ခေါ်တဲ့ခန္ဓာ၅ပါးအကျိုးဒုက္ခကိုလည်းသိတယ်အကြောင်းသစ္စာကတဏှာအကျိုးသစ္စာကခန္ဓာ၅ပါးပေါ့ဒုက္ခသစ္စာပေါ့အဲ့ဒါလိုအကြောင်းအကျိုးကိုသိရတာပရိစ္ဆာသမုပ္ပါဒ်ကိုသိတာเนี่ยอยู่ๆบาเว้ยปริศนาธรรมบัตรกูตีด่าบาเว้ยเอ้อล่ะกูมโมชินทาริพุทธาเยปฐิญญะเยเทโรปัตติมาปาเด้ดิศีอัตตสีมติฮ้อเด้ถ้าจะเมษวะพะยาฮ้อเด้กาถาบาเว้ยเยธรรมาเหตุปะบวะเตตาเหตุตถาคตโตอาหะเตสินสะโยนิโรธโตเอวะวาทิมหาตมโนဒီကနာတာတို့အကျေဟောထားတဲ့အနုလုံပတိလုံပရိစ္ဆာသမုပ္ပါဒ်ကိုအကျဉ်းချုပ်လိုက်တာနော်ဣဒံမဟိတုပ္ပဘဝအကျေယုံဏတရားတို့သည်ဣဒံမဆိုတာယုံဏတရားတွေခန္ဓာ၅ပါးပေါ့ဟိတုပ္ပဘဝအကြောင်းကြောင့်ဖြစ်ပေါ်ကြကုန်၏အဲ့တော့ဣဒံမဟိတုပ္ပဘဝဖြင့်ဘာပြောတာလဲဆိုရင်ဒုက္ခသစ္စာကိုပြောတာအကျိုးသစ္စာပေါ့လောကီအကျိုးသစ္စာဣဒံဟိတုံတထာဂတောအာဟအဲ့ဒီအကျိုးသစ္စာရဲ့အကြောင်းတရားသမုဒိယသစ္စာကိုလည်းပဲမြတ်စွာဘုရားဟောတယ်အကြောင်းအကျိုးကိုသိအကြောင်းအကျိုးကိုပြတယ်အကြောင်းအကျိုးကိုသိရတာအဲ့ဒါပရိသတ်သမဘကိုသိတာပဲဧတေသယောနိရောဓောဣံဝါဒီမဟာသမဏောဧတံထောသမုဒိယဒုက္ခတို့ရဲ့နိရောဓောချုပ်ငြိမ်းရာအနိရောဓသစ္စာဧတေသမှာစာလေးကဓမ္မကသစ္စာကိုကြားတယ်နိရောဓသစ္စာဆိုတာအကျိုးသစ္စာဖြစ်တဲ့အတွက်ကြောင့်အကျိုးရှိလို့ရှိရင်အကြောင်းရှိတယ်အကျိုးသစ္စာရှိအကြောင်းသစ္စာရှိတယ်ဆိုတော့သာသနာလေးကပြောတယ်ဒါဆိုရင်ဣရောဓဆိုတဲ့အကျိုးသစ္စာရဲ့အကြောင်းဒီမဂ္ဂသစ္စာဒီစာလေးကပြောတေသင်္ဆာယောဏိရောဓောဣံဝါဒီမဟာသမဏောအသစ္စာလေးပါးကိုကြားတာဣဓမ္မဟိတုပ္ပဘဝဒုက္ခသစ္စာဧတံဟိတုံတထာဂတောအာဟသမုဒိယသစ္စာတေတံယောဏိရောဓောဣရောဓသစ္စာသာသနာလေးနဲ့မဂ္ဂသစ္စာအကြောင်းသစ္စာအကျိုးသစ္စာအကြောင်းအကျိုးသစ္စာတွေနော်အကျယ်အားဖြင့်တော့အဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဉ်နော်ဒါတွေကတော့ပရိသသမုပ္ပါဒ်အကျယ်ပေါ့နော်အဲ့ဒီအကျယ်ကိုအချင်းချင်းလိုက်တဲ့အခါကျတော့ဒါယေဓမ္မဟိတုဘဝတိသဟိတုတထာဂတောအာဟအကြောင်းလျင်အမွန်အစရှိသောအကျိုးတရားအကျိုးအကျဉ်းအကျိုးတရားများရှိကြ၏အမွန်ဆိုတာအစကိုဆိုတာနော်အမွန်အစအမွန်အကြောင်းအစရှိတယ်အစကအကြောင်းရှိလို့ပေါ့အကျိုးတရားသည်အကြောင်းဆိုတဲ့အစရှိလို့ပေါ့ဒီအကျိုးတရားတွေဖြစ်ပေါ်လာတယ်ဒီဓမ္မအိဓုဘဘဝနာပရိစ္ဆာသုံးပါအကျယ်ကိုသူကချုံပြီးတော့အကျဉ်းချုံပြီးတော့ပြလိုက်တယ်ဇာလီပါပြဇာလီပါနော်အကြောင်းအကျိုးကိုချုံပြီးပြလိုက်တဲ့အခါကျတော့ဒါသစ္စာလေးပါးကိုသုတအားဖြင့်နားလည်ပြီးနားလည်နာယူထားတယ်ဖတ်ဖို့ထားတယ်ဆိုလို့ရှိရင်ဒါအကျဉ်းအားဖြင့်တော့သုတနဲ့ပြည့်စုံပါပြီလို့အဲဒီလိုဆိုလိုရင်းဖြစ်တယ်အဲဆက်ပြီးဒီကအရေးပါတင်ပါဗျာထို့ပြင်ယေဓမ္မာဟေတုပ္ပဘဝအစခြေသောဂါထာကိုဝီနည်းအဋ္ဌကထာဖွင့်ပြထားပုံမှာယေဓမ္မာဟေတုပ္ပဘဝဟူသောပထမအပိုက်ဖြင့်ခန္ဓာ၅ပါးဒုက္ခသစ္စာကိုပြ၏တေသင်္ဆယောနိရောဓောဟူသောစကားဖြင့်နိရောဓသစ္စာနှင့်မဂ္ဂသစ္စာကိုပြ၏ဟုဆို၏သောအဋ္ဌကထာဖွင့်ဖြင့်တစ္ဆာ၄ပါးကိုပြသည်ဟုယူရ၏တစ္ဆာ၄ပါးဆိုသည်မှာလဲစဉ်စစ်မှအကြောင်းနှင့်အကျိုးမျှပင်ဖြစ်၏သမုဒယသည်အကြောင်းဒုက္ခသည်အကျို
မကတစ္ဆာသည်ယောက်ျောင်းနိရောဓတစ္ဆာသည်ရောက်အပ်သောအကျိုးပင်ဖြစ်၏ထို့ကြောင့်တစ္ဆာ၄ပါးနှင့်အနုလုံပရိလုံပရိစ္ဆသမုပ္ပတ်သည်သဘောအားဖြင့်အတူတူပင်ဖြစ်၏သဘောအားဖြင့်အတူတူဖြစ်သောကြောင့်တစ္ဆာ၄ပါးကိုပြ၏ဟုဆိုသည်နှင့်ပရိစ္ဆသမုပ္ပတ်ကိုပြ၏ဟုဆိုသည်တို့သည်အတူတူပင်ဖြစ်ကြ၏ထို့ကြောင့်တစ္ဆာ၄ပါးကိုအကျဉ်းအားဖြင့်နာကြားရလျင်ပရိစ္ဆသမုပ္ပါဒ်ကိုလည်းအကျဉ်းအားဖြင့်နာကြားရသည်မည်သို့ဖြစ်၍အဋ္ဌကထာများ၌ညွှန်ကြားထားသည့်အတိုင်းတစ္ဆာ၄ပါးကိုအကျဉ်းအားဖြင့်ကြားနာမှတ်သားဘူးသောသုတနှင့်ပြည့်စုံလျင်ပရိစ္ဆသမုပ္ပါဒ်သုတနှင့်လည်းအကျဉ်းအားဖြင့်ပြည့်စုံကြောင်းခိုင်မြဲစွာမှတ်ထားကြရမည်ဤသို့သုတနှင့်ပြည့်စုံကိုအကျေဖွင့်ပြောပြနေရခြင်းသည်အခြားကြောင့်မဟုတ်ပေ။ပရိစ္ဆသမုပ္ပါဒ်ကိုလက်ကင်ပြပြီးသူတို့ဟောတဲ့အတိုင်းပရိစ္ဆသမုပ္ပါဒ်ကိုနားမလည်ရင်ဝိပဿနာတရားကိုအာမထုတ်ကောင်းတယောင်ယောင်နဲ့တရားအားထုတ်သောသူများစိတ်ဓာတ်ပြက်ပြားအောင်ဟောနေကြသောပရိပတ်တိသာသနာဖြင့်ပုဂ္ဂိုလ်အချို့ရှိနေ၍သာသနာဘေးရန်ကိုကာကွယ်သည့်အနေဖြင့်ယခုကဲ့သို့အကျယ်ပြောနေရခြင်းဖြစ်၏၎င်းတို့လက်ကင်ပြုပြီးဟောနေသောတရားမှာခန္ဓာဝကတန်ရုပ်ပါဠိတော်ဆန္ဒတုတ်ဖြစ်၏အဲ့ဒါပရိသသမုပ္ပါဒ်ဆိုတာအကြောင်းအကျိုးပါပဲအဲ့ဒီပရိသသမုပ္ပါဒ်ဆိုတဲ့အကျယ်ကိုအကျဉ်းချုပ်အားဖြင့်သစ္စာ၄ပါးကိုသိတာလည်းပဲဒါအကြောင်းအကျိုးကိုသိတာပရိသသမုပ္ပါဒ်ကိုသိတာပါပဲနော်အဲ့တော့ဒီပရိသသမုပ္ပါဒ်ကိုနော်ဒီတော့ရှင်မသီဆရာတော်ဘုရားကြီးဒီမှာပြောထားတာကတော့သူတို့ဟောတဲ့အတိုင်းပရိသသမုပ္ပါဒ်ကိုနားမလည်ရင်ဝိပဿနာတရားကိုအာမထုတ်ကောင်းတဲ့ယောင်ယောင်နဲ့အာထုတ်သောသူများစိတ်သက်ပြပြအောင်ဟောနေကြသောပရိပတ်တိသာသနာဖြင့်ပုဂ္ဂိုလ်အချို့ရှိနေပြီ။ပရိသသမုပ္ပါဒ်နားမလည်ရင်ဝိပဿနာအာမထုတ်ကောင်းမှုအဲ့ဒါလို့နော်အထုတ်ခြင်းတဲ့ပုဂ္ဂိုလ်ဒီစိတ်ဓာတ်ပြပြအောင်ဟောပြောနေတဲ့ပရိပတ်တိသာသနာဖြင့်ပုဂ္ဂိုလ်ဒီဘယ်သူရလို့ယူရမှာပေါ့နော်သူအဲ့ဒါလို့ပြောတဲ့ပုဂ္ဂိုလ်ဒီပဲယူရအောင်နော်အဲ့တော့အားကြောင့်ဒီလိုဆိုတာလဲဆိုရင်သာသနာဘေးရန်ကိုကာကွယ်သည့်အနေဖြင့်နော်သာသနာတော်ရဲ့ဘေးရန်နော်ဓမ္မကိုအဓမ္မဝိနည်းကိုအဝိနည်းဝင်းကြီးကိုဝင်းကြီးမော်ဘူးဓမ္မကိုဓမ္မမော်ဘူးလို့နော်စသည်ဖြင့်နော်ဒီလိုဆိုလာလို့ရှိရင်ဒါသာသနာဘေးရန်ဒီပဲခုပရိစ္ဆသမုပ္ပါဒ်ကိုဝန်နာမလဲလို့ရှိရင်ကျန်အားထုတ်လို့တရားမရနိုင်ဘူးလို့နော်ဒါလည်းသာသနာဘေးရန်ပဲသာသနာပျက်စီးရာပျက်စီးကြောင်းဘေးရန်တစ်ခုအဲ့ဒီဘေးရန်ကိုကာကွယ်တဲ့အနေနဲ့ပြောတာပါနော်ဟောတဲ့သုတ်တဲ့သုတ်တံကတော့ခန္ဓာဝကပါဠိတော်သန္ဓသုတ်ဒီလိုဆိုပါတော့နော်အဲသန္ဓသုတ်မှာပြောဆိုထားတဲ့အကြောင်းအရာလေးကြားရပါပါမှာရင်းသုံး၌ပြထားပုံအချင်းချုပ်မှာအရှင်သန္ဓသည်မြတ်စွာဘုရားပရိနိဗ္ဗာန်ဆန္ဒမူပြီးနောက်မြမတံအဘိခံရ၍တံဝေကဖြစ်ကအခြားယဟန်တော်များထံမှညွှန်ကြားချက်ကိုခံယူပြီးရုပ်မမြဲဝေဒနာတင်ညာသင်္ခါရဝိညာဉ်မမြဲရုပ်အနတ္တအတ္တမဟုတ်ဝေဒနာတင်ညာသင်္ခါရဝိညာဉ်အနတ္တအတ္တမဟုတ်သင်္ခါရတရားအလုံးတို့မမြဲကြသဘောတရားအလုံးတို့အတ္တမဟုတ်ကြဟုနှလုံးသွင်းစင်ခြင်း၏ထို့သို့နှလုံးသွင်းစင်ခြင်းသောအခါသူတဏ္ဍာ၌မူလကပင်အတ္တဆွဲအားကြီးနေသောကြောင့်ရုပ်ဝေဒနာတင်ညာသင်္ခါရဝိညာဉ်ဟူသောသဘောတရားအလုံးပင်အတ္တမဟုတ်ဆိုသည်ကိုမသက်ဝင်နိုင်ဘဲရှိနေ၏အတ္တပြောက်သွားမည်ကိုစိုးရိမ်သောဘုရားပရိသတ္တဘုရားပရိသတ္တနာနှင့်အတ္တမရှိလျင်အနတ္တယုံဉာဏ်တွေကပြုလုပ်တဲ့ကံဟာဘယ်အတ္တမှအကောင်းကျိုးဆိုကျိုးပေးနိုင်မှာလဲဟုယူဆဆွဲလန်းသောဒိဋ္ဌိဥပါဒံလဲသူတဏ္ဍာ၌ရှိနေ၏ထို့သို့ဆိုလျှင်
ငါဤအတ္တကဘယ်မှလဲဟုသူစိတ်ကအတ္တဆွဲစီပြန်ဆုတ်လာ၏ထိုသို့ဖြစ်ရခြင်းအကြောင်းကိုအထကထာ၌ဤသို့ပြထား၏အယံထေရောဤဆန္ဒမထေသည်ပစ္စယေအပရိဂဟေတောအကြောင်းတရားတို့ကိုမသိမ့်စီမရှုမူ၍ဝိပဿနာပတ္ထပေတိကိရဝိပဿနာရှုခြင်းကိုဖြစ်စေတည်းထက်ဤစကားဖြင့်တကယ်ဖြစ်ပေါ်တဲ့ယုံနံကိုမရှုဘဲစင်ချင်းယုံများဖြင့်ရှုကြောင်းသိရ၏အဘယ်ကြောင့်ဆိုသောညင်စေကြားစေစသည်၌တကယ်ဖြစ်ပေါ်နေသောယုံနှင့်နံကိုရှုပါမူတမာတိအားရှိလာသောအခါရှည်ဥစွာယုံနှင့်နံကိုခွဲခြား၍သိရ၏ထို့နောက်အကြောင်းနှင့်အကျိုးကိုသိမ်းသိရ၏ထိုနောက်မှအသည့်အသည့်ဖြစ်ပြီးပျောက်ပျောက်သွားခြင်းကိုတွေ့ရသဖြင့်အနိစ္စဒုက္ခအနတ္တဟုရှုသိသောဝိပဿနာဉာဏ်အစစ်ဖြစ်မြဲပင်ဖြစ်သည့်အကြောင်းကိုတွေ့သိသောပစ္စယပရိဂဟဉာဏ်မဖြစ်ဘဲအဖြစ်အပျက်အနိစ္စလက္ခဏာစသည်တို့ကိုမသိနိုင်သည်သာသို့ဖြစ်ပါလျက်အကြောင်းကိုမသိသိဘဲအနိစ္စဒုက္ခအနတ္တဟုရှုသောဝိပဿနာကိုဖြစ်စေသည်ဟုဆိုသည်မှာဆင်ញေယုံများဖြင့်ရှုသောဝတ္တနာအတုမြတာဖြစ်ကြောင်းထင်ရှား၏ရှင်သန္ဓမတိအကြောင်းရှင်သန္ဓမတိကသိပြီးတော့အတ္တကြီးအဲ့အတ္တကြီးတဲ့အခါကျတော့ရုပ်ဝရဏတင်ညာသင်္ခါရဝိညာဉ်တွေကိုအနိစ္စဒုက္ခအနတ္တလို့သူကမစင်ញနိုင်ဘူးဟောအဲ့လိုစင်ញတဲ့အခါမှာလည်းပဲသူတဏ္ဍာအတ္တကြီးနေတဲ့အတွက်ကြောင့်ရောဝရဏတညာသင်္ခါရဝิญဉ္စွေသဘောတရားအလုံးဟာအတ္တမဟုတ်ဘူးဆိုတာကမသက်ဝင်ပဲဖြစ်နေတယ်နော်ဒါကြောင့်မလို့အတ္တပြောင်းပါကိုစိုးရင်လည်းဘယပရိတ္တနာအတ္တမရှိရင်အနတ္တဒုက္ခတွေကပြုလုပ်တဲ့ကံဘယ်အတ္တမှာကောင်းကျိုးတူကျိုးပြီးနိုင်ပါလဲအတ္တမရှိအနတ္တယုံနဲ့နော်အတ္တမရှိအနတ္တယုံနဲ့ကဘယ်လိုကောင်းကျိုးမကောင်းကျိုးပေးနိုင်ပါလဲဆိုတဲ့ဆွဲလန်းနဲ့နော်ဆွဲလန်းပြီးယူဆတဲ့ဒိဋ္ဌိဥပါဒံသူတဏ္ဍာမှာရှိနေတယ်ဒါကြောင့်မလို့သူရှုလိုက်တိုင်းရှုလိုက်တိုင်းသူအတ္တပြောင်းมาကြောင်းနေသူအတ္တစီပြန်ပြန်ပြီးရောက်နေနော်ဒါကြောင့်မလို့ဒါအထက်ကရာပြောတဲ့စကားပါအကြောင်းတရားတွေကိုမသိစီပဲနဲ့ဝိပဿနာကိုရှုတယ်တဲ့ရှင်သန္ဓမတိကအကြောင်းတရားတွေကိုပစ္စယပရိဂဟဟောတာပစ္စယပရိဂဟပစ္စယအကြောင်းတရားတွေကိုပရိဂဟသိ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 ရမယ်နော်သိသိရမယ်တဲ့အကြောင်းတရားတွေကိုသိသိတဲ့အကြောင်းအကျိုးကိုသိတာပေါ့နော်အကြောင်းတရားတွေကိုသိသိပြီးတော့သိတဲ့ဉာဏ်ပစ္စယပရိဂဟဉာဏ်နော်အကြောင်းတရားကိုအသိစီပဲနဲ့သူကဝိပဿနာရှုတယ်နော်အဲ့တော့တကယ်ဖြစ်ပေါ်လာရုပ်နာတွေကိုမနော်စင်ကြင်ယုံရမယ်စင်ကြင်တဲ့ပုံစံမျိုးပဲနော်ဖြစ်ပေါ်လာတဲ့ရုပ်နာတွေကိုစင်ကြင်တဲ့စိတ်နဲ့စင်ကြင်တဲ့သဘောပဲမရှိဘူးပေါ့နော်အကြောင်းတရားတွေကိုမသိစီဘူးအဲ့တော့ဘယ်အကြောင်းဆိုတော့မြင်စေကြားစေသားနဲ့တကယ်ဖြစ်ပေါ်နေသောရုပ်နာယုံနေနံကိုရှုပါမူတမာတိအားရှိလာတော့ကရှိဥစွာယုံနေနံကိုခွဲခြားသည်ဤအဲ့ဒါကတော့နမရူပပိစီရညာဝိပဒနာရှုတဲ့အခါတမာတိအားကောင်းလာတဲ့အခါယုံနေနံကိုခွဲခြားပြီးတော့သိတဲ့နမရူပပိစီရညာဖြစ်ပေါ်လာတယ်နမရူပပိစီရညာဖြစ်ပြီးတော့ဘုန်းတို့ပစ္စယပရိဂဟနော်အကြောင်းအကျိုးကိုသိသိရအဲ့တော့အကြောင်းကျိုးသိသိမှသာလျှင်ဉာဏ်နဲ့ဉာဏ်နေပေါ့ဉာဏ်ဆိုတာတဲ့ကြော်ပြီးတော့မဖြစ်ဘူးတဲ့နော်ဓမ္မရူပပရိစ္ဆာဉာဏ်ပြီးတော့ပစ္စယပရိကဟသမသနာဥရိယပညာနော်စသည်ပင်ကဘယစသည်ဖြင့်ပေါ့နော်အဲ့တော့ဉာဏ်နေအဲ့တော့ယုံဉာဏ်တရားစင်ရင်ုံများဖြင့်အကြောင်းကျိုးကိုမသိသိဘူးဆိုလို့ရှိရင်မသိသိပဲနဲ့ဟောတွေ့တဲ့ယုံနာကိုအာနိစ္စဒုက္ခအနတ္တလို့ရှုရင်ဒါဝ
วิปัสสนาอสิมหูเด้เนาะတော့စင်ကြယ်ယုံလောက်ပဲရှိတာတဲ့ရှုတာမဟုတ်ဘူးတဲ့เนาะစင်ကြယ်ယုံလောက်ပဲရှိတာတဲ့အဲ့ဒါဆိုလို့ရှိရင်ဘုန်းကြီးဟိုသစ္စယပရိက္ခာဉာဏ်မှာဟိုအကြောင်းအကျိုးအကြောင်းအကျိုးကိုမသိစီနိုင်ဘူးဆိုလို့ရှိရင်သမတနာဥရိယဘယဆိုဖြစ်မှုပြမှုသဘောအာနိစ္စဒုက္ခအနတ္တတွေကိုရှုနိုင်တဲ့ဝိပဿနာအစ်စ်မဖြစ်ဘူးเนาะအဲမဖြစ်ဘူးအဲ့တော့အကြောင်းအကျိုးတွေကိုသိစီမှသိစိနိုင်မှသူကနောက်ဖြစ်ပေါ်လာတဲ့เนาะဟိုဉာဏ်ဉာဏ်ဖြစ်ပေါ်လာဉာဏ်ဉာဏ်ဆင့်ဆင့်တက်လာတယ်ပေါ့အဲ့ဒါမှဝိပဿနာအစစ်ဖြစ်တာเนาะစင်ကြယ်ယုံမြနေတော့เนาะဝိပဿနာအစစ်မဟုတ်ဘူးတဲ့အတုမြတာဖြစ်ကြောင်းသင်ရှားပါတယ်အဲ့ဒါကြီးစပ်ပါပါเนาะအတ္တထိုအရှင်သန္နာဤတာဒုံဗလဝိပဿနာထိုအာနေသောဝိပဿနာသည်အတ္တဂါဟံပရိယာဓာပေတုံအတ္တကနံဒီအတ္တဆွဲကိုကုံစေရန်မစွမ်းနိုင်သည်ဖြစ်၍သင်္ခါရီတုတုံညတ်သောဥပထဟံတိတုသင်္ခါရတို့သည်အတ္တမှစိတ်သောအဖြင့်ထင်ကုန်လတ်သောဩစေစေတာမိဝိနတ်သိတာမိတိပြတ်သွားတော်မီပြတ်သွားတော်မီဟုဩစေရဒိဋ္ဌိယာစေဝဩစေရဒိဋ္ဌိဤ၎င်းပရိတတနာယစအတ္တပြုတ်သွားမီကိုစိုးရိမ်ပူပန်ခြင်းဤ၎င်းပစ္စယောဟောတိအကြောင်းဖြစ်လေ၏ဤအထကရာစကားဤအထကရာစကား၌ဒုံဗလဝိပဿနာဟူသောစကားဖြင့်လေတကယ်ဖြစ်ပျက်သောယုံနံကိုရှုပြီးအမှန်တည်သောဝိပဿနာအစစ်မဟုတ်ဝိပဿနာအတုမြဖြစ်ကြောင်းသိရ၏မိကဲ့သို့နီးနှင့်ဆိုလျှင်ဤခန္ဓာဝကအထကတာ254၌ပင်ပြထားသောပုံနာတယောက်၏ဝိပဿနာအတုမျိုးပင်ဖြစ်၏ရှင်သန္တရဲ့ဝိပဿနာရှုတာကအာနေရဥပဒနာသိပြီအာမကောင်းသေးဘူးဒုဗလဝိပဒနာဒုဗလဆိုအာနေတာလာဆိုအာပဲဒုဆိုတာနေတာပေါ့ဒီနေရာမှာတော့နေတယ်ပေါ့အပတ်အပတ်အပတ်ဆိုတဲ့နဲ့ခုတ်တာဆိုတဲ့နဲ့နော်ငေတယ်သေးတယ်အာနေတယ်ဆိုတဲ့ဒုဒရာရဲ့နဲ့ဗလဆိုတာအာဒုဗလဒုဗလအာနေတဲ့ဝိပဿနာအာရနေဝိပဿနာကဒီအတ္တကိုပုံစံရံအတွက်ပဲအစွမ်းနိုင်စွမ်းနိုင်ဘူးတဲ့နော်အာနေအာကောင်းတဲ့ဝိပဿနာမှာအတ္တဟောငါကောင်းမဟုတ်ဘူးအတ္တမဟုတ်ဘူးဆိုတော့အတ္တကိုသူကပုံစံရံဒါကြောင့်သင်္ခါရတို့သုံညတော့ဥပဒ္ဒံတေတို့သင်္ခါရတို့ဒီအတ္တမှစိတ်သောအဖြင့်ချိန်ကုန်လာတော့ဩစေစိတ်သာမိဝိနသိတာမိတိပြတ်သွားတော်မီပြတ်သွားတော်မီသူကသင်္ခါရ၏သင်္ခါရတရား၏အတ္တမှာစိတ်သွားပြီဆိုလို့ရှိရင်ပြတ်သွားတော်မယ်ပြတ်သွားတော်မယ်ဆိုတဲ့ဥစ္စေတာဒိဋ္ဌိပရိတတနာယသအတ္တပြတ်သွားမည်ကိုစိုးရိမ်ပူပန်ခြင်းဤ၎င်းအတ္တပြတ်သွားမယ်စိုးရိမ်ခြင်းပစ္စယောအကြောင်းဖြစ်တဲ့ဤတဲ့အာနေတဲ့ဝိပဿနာနော်အာနေရဥပက္ခတာသူတို့စိုးရိမ်စိတ်တွေဖြစ်ပေါ်လာတယ်နော်အုတ်စီတာဒိဋ္ဌိဒီစိုးရိမ်တဲ့ဟိုသဘောတရားတွေဒီလိုအကြောင်းနော်အာနေလို့တဲ့ဥပဒနာအာနေလို့နော်အာနေတဲ့ဥပဒနာကဒီလိုဖြစ်စီတယ်အဲဒါလိုအာနေတဲ့နော်ဒုဗလဝိပဒနာဆိုတဲ့သက္ကနဲ့လည်းပဲတကယ်ဖြစ်ပြနေတဲ့ယုံနာနေကိုရှုပြီးတော့အမှန်တည်းတဲ့ဥပဒနာအစ်မဟုတ်ပါဘူးတဲ့အာနေလို့နော်အာနေတဲ့ဥပဒနာဝိပဿနာအစစ်မဟုတ်သေးဘူးတဲ့ဝိပဿနာအတုမြတ်တာဖြစ်ကြအပြဆိုထားတဲ့အဲဒါဘန္ဒဝကထာဂရ154မှာပြထားတဲ့ပုံနာရိယရဲ့ဝိပဿနာအတုပုံစံမျိုးဒါဒါဆက်ပြီးတော့ပြထားပုံမှာပြထားပုံမှာနောသတံနောသမေတိယာတိပဝတ္ထာငါမရှိညာအံ့ငါဥစ္စာလည်းမရှိရာဟုဆင်ခြင်လျက်ဖြစ်သောယာဧတာ
ဒုံဗလဝိပဿနာအကျဉ်အားနည်းသောဝိပဿနာသည်ရှိ၏ယတမအတ္တတဏှာကိုကုံစေရန်မစွမ်းနိုင်သောကြောင့်အတုတဝအတုတဝသောပုပုထုဇနတအကြာမြင်မရှိသောပုရုဇဉ်၏တာသောနာမပူပန်ခြင်းမည်သည်ဟောတိဖြစ်၏ဟိမှန်၏သောထိုသို့သောပုရုဇဉ်သည်အဟံငါသည်ဣဒာနိယခုအခါ၌ဩစိဩစိစိတ်တာမိပျက်စဲသွားတော်မီနာဒာနိကိဉ္စိဘဝိတာမိတိယခုအခါတစုံတရာမျက်မဖြစ်ရတော့အံ့ဟူ၍အတ္တာနံမိမိကိုယ်ကိုပပပပါတိပတန္တံဝိယပတ္တတိယောက်ကံပါသူကြာသွားတကဲ့သို့ထင်မြင်တတ်၏အညာတရောပြမနောဝိယပုံနာတယောက်ကဲ့သို့ပင်သည်လောဟပါတာဒတဟိထာကြည်ပြတ်သက်ကြောင်းတော်အောက်ထ၌တိပိတကစူလနာကထေရောတိပိတကစူလနာကထေသည်တိလက္ခဏာအဟတံအိဋ္ဌဆဒုက္ခအနတ္တလက္ခဏာ၃ပါးထိစပ်ပါဝင်သောဓမ္မံတရားကိုပရိတ်တေတိကိရပြန်ဆိုရွတ်ဖတ်နေပါသည်တဲ့အထထိုသို့ပြန်ဆိုရွတ်ဖတ်နေစဉ်အခါ၌ဧကမန္တိထတ္တဝဓမ္မံသူနံတတတဏိယာ၌တည်၍တရားကိုနာနေသောအညတရတဗျမနတတူသောပုံနာအားသင်္ခါရာယုတ်နံသင်္ခါရာတို့သည်တုံညတ်သောအတ္တမစိတ်သောအဖြစ်ဩပတ္ထဟိန်သူထင်ပေါ်ကြပါသရဲ့သောထိုပုံနာသည်ပါပတိကမ္မပြတ်၌ပတန်သောဝိယဟုတ်တော်ဝါကြာသွားသလိုဖြစ်သောကြောင့်ဝိဝဒ္ဓဓွာရေနပွင့်နေသောတကားပွင့်နေသောတကားဖြင့်တတောပလာရီတော်ထိုကြည်ပြတ်သက်မှသွားခဲ့၍ဂိဟံပဝိတိတဝါသူအိမ်သို့ဝင်ပြီးလျှင်ပုတ်တံဥရေတရာပေတဝါသူသားကိုရင်ခွေ၌အိပ်စေ၍တာတချစ်တာတကြသမယံအာဝိဇံတော်တာဂီဝင်ဖျား၏အယူကိုဆင်ခြင်မိသောငါသည်ဝါဆင်ခြင်မိသောကြောင့်မနမိနှတ်သောပျက်စီးလူမတတ်ဖြစ်သွားသည်ဤတိအာဟဤသို့ပြောဆိုပါတည်းနောက်ဝိပဿနာရှုတဲ့နေရာမှာသိပြီးတော့အရေးကြီးပါတယ်ဝိပဿနာအာနေတဲ့အာနေတဲ့အချိန်မှာဆိုလို့ရှိရင်ကိုယ့်ရဲ့နော်အာနေသမာဓိအာနေတဲ့ဝိပဿနာအာနေတဲ့အခါကျတော့ဟိုလိုဖြစ်ပေါ်တတ်တဲ့နော်ဟိုသဘောတရားလေးတွေဒါလေးပြောတာနော်ငါကဟောလာငါရဲ့အတ္တကပြည့်စုံတော့မှာပဲပျောက်သွားတော့မှာပဲတဲ့နော်အဲ့ဒါလိုထင်ရမျိုးကြောက်စိတ်တွေဖြစ်လာတယ်နော်အဲ့ဒီအနေထားမျိုးတွေပေါ့နော်စိုးရိမ်စိတ်တွေဖြစ်လာတယ်အဲ့တော့ဘုံနာတရားအကြောင်းလေးပါပဲနော်ဘုံနာတရား၆ကံပါဆိုကြာသွားတဲ့ကဲ့သို့ချင်းမြင်နေအဲ့လိုဝိပဿနာရှုတဲ့နော်သုတ္တမရှိရဲ့သုတ္တအာနေတဲ့ပုထုဇဉ်ဒီဝိပဿနာအာနေတဲ့ပုထုဇဉ်ဒီတရားရှိမှတခါကြတော့ဒီလိုမျိုးကြုံရတတ်တယ်ဒါကြောင့်မလို့ကမ္မထံဒေတာရိမဟာဒါအသိပြီးတော့သတိထားရတယ်အဲတော့ကြောက်စိတ်တွေဝင်ပြီးတော့နော်သွေးစိတ်တွေဝင်ပြီးတော့စိတ်တွေတမျိုးတမျိုးဖြစ်သွားတာတွေဒါမျိုးတွေပေါ့နော်ဒါကမ္မထဆရာနိကရှိဖို့လိုတယ်မရှိဘူးဆိုလို့ရှိရင်ဒါရှူးသွားတာတော့ပါတော့เนาะအဲဒီလေရှိရစိတ်တွေပေါ့စိတ်တွေပြန့်လွန်သွားတာဒါလေးပေါ့ချင်ပေါ်လာတဲ့ဥပဒနာကအာနေရဲ့အခါကျတော့ဒီလိုဖြစ်တယ်เนาะခုလည်းပဲဒီပုံနာကြီးကဟမ်မြတ်စွာဘုရားတရားနားပြီးတော့သူရုံဏ္ဏီကိုရှုလိုက်တဲ့အခါကျတော့အတ္တမကင်းစိတ်ဟောအတ္တမရှိတော့ဘူးလို့နော်ထင်သွားတယ်အတ္တမရှိတော့ဘူး
အဲ့တော့ထင်ပြီးတော့သူကဘာလုပ်လဲဟုတ်လားညံမာလာပြီးထင်တဲ့အခါကျတော့သူကကာမပြန်မှာကျသွားသလိုပဲနော်ကျသွားသလိုပဲအဲ့လိုဖြစ်တဲ့အခါကျတော့သူကြောက်လန့်ကြောက်စိတ်ဝင်ပြီးတော့ပြေးတယ်ပြေးပြီးတော့သူအိမ်သွားနော်အဲ့သူသားလေးကိုပြောတယ်ဟုတ်လားငါသစ္စာဘုရားတရားရဲ့တရားကိုဆင်ခြင်မိတဲ့အခါကျတော့ငါပျက်စီးလူမတန်ဖြစ်သွားတယ်ဒီလိုပြောတာနော်ဟုတ်လားเห็นมาพะยะเยสบีปาปาริกาอีเห็นมาพะยะยุพะณีတော့เตยาตังကိုနားထောင်ရင်ဆင်ခြင်ပြီးဖြစ်တော့ပုံနာဤဝိပဿနာသည်ဝိပဿနာအစစ်မဟုတ်အတုမျှသာဖြစ်ကြောင်းထင်ရှား၏ထိုဝိပဿနာအတုကိုအဋ္ဌကထာ၌ဒုံပလဝိပဿနာဟုဆို၏နာမရူပပရိစ္ဆေဒဉာဏ်ပစ္စယပရိဂဟဉာဏ်စသည့်ဖြစ်ရောဖြစ်စဉ်ဖြင့်ဖြစ်သောဝိပဿနာအစစ်ကိုအာမကောင်သေးမီတရုဏနုသောဝိပဿနာဟုသာဆို၏ထို့ကြောင့်ပစ္စယပရိဂဟဉာဏ်မပါဘဲခုံကျော်ပြီးရှုစဉ်ခြင်းသောအရှင်သန္နာ၏တရုဏဝိပဿနာဆိုသည်မှာလေဝိပဿနာအတုမျှသာဖြစ်ကြောင်းအလွန်ပင်ထင်ရှားနေ၏ပစ္စယပိဂဟဉာဏ်မပါဘဲခုံကျော်ရှုသောအရှင်သန္နာ၏ဝိပဿနာအတုဖြစ်အတုကိုအကြောင်းပြုပြီးမြင်စေကြားစေစသည်၌တကယ်ဖြစ်ပျက်သောယုံနံများကိုသဘာဝလက္ခဏာမှစ၍အစဉ်အတိုင်းရှုတည်နေကြသောယောဂီများ၏ဝိပဿနာအစစ်ကိုပရိစ္ဆေသမုပ္ပါဒ်ကိုနားမလည်ဘဲမရှုကောင်းအာမထုတ်ကောင်းစသည်ဖြင့်မပိတ်ပင်မတားမြစ်ကောင်းပြီပိတ်ပင်တားမြစ်လျင်ပရိပတ္တိသာသနာတော်ကိုပိတ်ပင်ဖြက်စီးရရောက်တယ်ဆိုသည်ကိုနားလည်ထားကြရမည်ဝိပဿနာရှုတဲ့အခါကျတော့ဒုက္ခလဝိပဿနာအာနေတဲ့ဝိပဿနာဆိုတော့မျိုးမျိုးဖြစ်တယ်ရှင်သန္တာကလည်းပဲအဲ့လိုပဲဝိပဿနာနုရေးတဲ့အခါကျတော့နော်တရုဏဝိပဿနာဆိုတရုဏဆိုနုဝိပဿနာနော်ဂျူရာကညာအဖြစ်တော့သမထနာဉာဏ်တို့ဥရိယဘေယဉာဏ်ရဲ့အစပိုင်းလေးပေါ့အဲ့ဒါကိုတရုဏဝိပဿနာလို့ခေါ်တယ်အဲ့တော့ဉာဏ်ဆိုတာကခုံကျော်ပြီးမဖြစ်ဘူးလို့ဟမ်ဖြစ်ရောဖြစ်စဉ်အတိုင်းပဲနမရူပပရိစ္ဆေဒဉာဏ်ပရိစ္ဆေပရိဂါဉာဏ်သမထနာဥရိယဘေယစသည်ဖြင့်ဉာဏ်စဉ်တွေကအစဉ်တိုင်းသွားကြတယ်တဲ့ခုံကျော်ပြီးတော့မသွားဘူးတဲ့နော်ခုံကျော်ပြီးတော့မသွားဘူးအဲ့ဒါခုံကျော်သွားပြီးခုံကျော်ပြီးတော့အကြောင်းအကျိုးကိုပသိစီဘူးမသုံးသပ်ဘူးမသုံးသပ်ပဲဒါဖြစ်တယ်ပြက်တယ်ပေါ်တယ်ပြောက်တယ်ဆိုပြီးတော့အနိစ္စဒုက္ခပဲအနတ္တပဲလို့ဟိုအဲ့ဒါလို့စင်ကြယ်ယုံမြဖြစ်တာဝိပဿနာအစစ်မဟုတ်တဲ့ဝိပဿနာအတုပဲရှိရဲ့တဲ့နော်ဒါကြောင့်မလို့မသိရတဲ့ပုဂ္ဂိုလ်တွေပရိစ္ဆသမုပ္ပါဒ်မသိနားမလဲပဲမရှိကောင်းဘူးအမရုကောင်းဘူးလို့နော်ဝိပဿနာရအားထုတ်နေတဲ့ပုဂ္ဂိုလ်ကိုမတားမြစ်ကောင်းဘူးတဲ့ပြိပိတားမြစ်ကောင်းတယ်ပြိပိတားမြစ်တယ်ဆိုလို့ရှိရင်ပရိပတ်တိသာသနာကိုဖြည့်ဆည်းရရောက်တယ်လို့အဲလိုနားလည်ထားရမယ်နော်အဲတော့ရအားထုတ်ဖို့ရန်အတွက်သိနားလည်မှုကတော့အကြောင်းအကျိုးပါပဲเนาะအကြောင်းအကျိုးနားလည်ရင်ပရိစ္ဆေသမုပ္ပါဒ်ကိုနားလည်တာပါပဲเนาะအဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏဝိညာဏပစ္စယနာမရောစသည်ဖြင့်เนาะပရိစ္ဆေသမုပ္ပါဒ်ကိုအကျဲသိမှာမဟုတ်ဘူးเนาะသိထားရင်တော့ကောင်းတာပေါ့เนาะသို့တော်လည်းပဲအချင်းချင်းအဖြစ်အကြောင်းသစ္စာသည်သမုဒိယအကျိုးသစ္စာဒီဒုက္ခအကြောင်းသစ္စာဒီမဂ္ဂအကျိုးသစ္စာနိရောဓအကြောင်းအကျိုးဟိုသိရာဒီပင်ပရိသတ်သမဂ္ဂကိုသိတာပါပဲเนาะဒါကြောင့်မလို့အကြောင်းအကျိုးကိုသိသွားပြီဆိုလို့ရှိရင်ဒါတွေအားထုတ်လို့ရတယ်ဆိုတဲ့အကြောင်းလေးပြောပြเนาะဘယ်အကြောင်းဆိုတော့ဒီကပါဗျာအဘယ်ကြောင့်ဆိုသောဖြစ်ခတ်ယုံနံကိုရှုနေသောယောဂီများမှတမာရိဉဏ်အားရှိလာသောအခါယုံနစ်နံကိုရှည်ဦးစွာခွဲခြားပြီးသည့်ထို့နောက်မျက်စိနှင့်အဆင်းရှိလို့မြင်တယ်နားနှင့်အသံရှိလို့ကြားတယ်
သွားခြင်းနဲ့စိတ်ရှိလို့သွားတယ်မရှုမိတဲ့အာယုံမှာအမှန်တိုင်းမသိလို့ตาယာတက်မှတ်တယ်တက်မှတ်လို့ဆွဲလန်းတယ်ဆွဲလန်းလို့မိမိအလိုတိုင်းပြည့်စုံအောင်ပြုလို့အားထုတ်တယ်간ကောင်းလို့ကောင်းတာကိုခံစားရတယ်စသည်ဖြင့်အကြောင်းကိုသိသိသောအသိဉာဏ်ကသူ့အလိုလိုဖြစ်လာတော့၏ထို့သောအကြောင်းကိုသိပြီးမှအဖြစ်အပျက်များထင်ရှားပြီးအိဋ္ဌဒုက္ခအနတ္တအသိဉာဏ်များဖြစ်လာ၏အကြောင်းမသိဘဲခုံကျော်ပြီးအိဋ္ဌအသိဉာဏ်စသည်ဖြစ်ရိုးမရှိပေထို့ကြောင့်အစာပိုင်း၌ပရိစ္ဆသမုပ္ပါဒ်ကိုအကျယ်လိလမထားတော်လဲအရှင်သာနာကဲ့သို့အရှုပ်ထွေးဖြစ်ရန်မရှိပေထို့နောက်အရှင်သာနာသည်လဲအရှင်အာနန္ဒဟောကြားသောပရိစ္ဆသမုပ္ပါဒ်တရားကိုနားရသောအခါချက်ချင်းပင်အရှုပ်အထွေးကင်းပြောက်ပြီးဥပဒနာလမ်းမှန်ဖြင့်အရဟတဖိုလ်ပေါက်ဆက်ရောက်သွား၏ထို့ကြောင့်ဆရာသမားထံ၌အားထုတ်နေသောယောဂီသည်အစာပိုင်းကသုတလိုနေလျင်ပင်တရားအားထုတ်ခါနီး၌ကမ္မထံဆရာဟောကြားသည်ကိုနားရပြီးသုတနှင့်ပြည့်စုံသွားနိုင်၏တရားအားထုတ်နေစဉ်၌အရှုပ်ထွေးပေါ်လာလျင်လေကမ္မထံဆရာကဟောပြောပြုပြင်ပေးသည့်အတွက်အစစအရာရာအစဉ်ပြေသွားနိုင်၏ထို့ကြောင့်ဆရာသမားထံတရားအားထုတ်သောပုဂ္ဂိုလ်မှာသုတနှင့်ဆက်ပြီးစဉ်စားစီစစ်เสียပေမလိုပေအကယ်၍စီစစ်ခြင်းသေးလျင်လေယခုပြောခဲ့သည့်အတိုင်းစီစစ်ယုံဖြစ်၏ဥပဒရာဉာဏ်ဤဖြစ်ပုံကိုကြည်ရစဉ်မသိစရာဘုရားကြီးကညာနေတာဖြစ်တယ်။အဲတော့သမာဓိအားကောင်းလာတဲ့သမာဓိအားရှိလာတဲ့အခါကျတော့ယုံနာနေကိုရှုစွာခွဲခြားပြီးတော့သိတယ်။အမရူပပရိစေရဉဏ်အဲဒီနောက်မှာတော့မျက်စိနဲ့အစင်းရှိလို့မြင်နေအကြောင်းအကျိုးတွေကိုသိသိတာပဲနော်။မျက်စိနဲ့အစင်းကအကြောင်းမြင်တာကအကျိုးမျက်စိဆိုတဲ့သကုပ္ပတာဒအစဉ်ဆိုတဲ့ရူပါယုံမျက်စိနဲ့အစဉ်အဲ့ဒီကအကြောင်းတရားပဲသူရဲ့ထိခိုက်မှုနော်မျက်စိနဲ့အစဉ်ထိခိုက်တဲ့ဖတ်တာနော်အဲ့လိုမျက်စိနဲ့အခြေခံပြီးမျက်စိနဲ့အစဉ်ရှိလို့မြင်တယ်မြင်တယ်ဆိုတာမျက်စိနဲ့အစဉ်ရှိလို့မြင်တာပဲမြင်တာကအကျိုးမျက်စိနဲ့အစဉ်ကအကြောင်းနားနဲ့အသံရှိလို့ကြားတယ်ကြားတာကအကျိုးနားနဲ့အသံကအကြောင်းသွားခြင်းနဲ့သွားခြင်းနဲ့စိတ်ရှိလို့သွားတယ်သွားတာကအကျိုးသွားခြင်းနဲ့စိတ်ကအကြောင်းသွားခြင်းနဲ့စိတ်ကအကြောင်းသွားတာကအကျိုးအဲ့တော့မရှိမိတဲ့အာယုံမှာမှန်တိုင်းမသိလို့ตาယာတက်မှတ်တယ်အာယုံတွေ့တဲ့အခါကျတော့မလိုအာယုံမျိုးမဆိုမျက်စိနှာနာရှာကိုယ်စိတ်ပေါ်လာတဲ့အာယုံမှာအမှန်တိုင်းမရှိမိဘူးဆိုလို့ရှိရင်ตาယာတက်မှတ်တယ်တက်မှတ်လို့ဆွဲလန်းတယ်ဆွဲလန်းလို့မိမိအလိုအတိုင်းပြည့်စုံအောင်ပြုလို့အားထုတ်တယ်ကံကောင်းလို့ကောင်းတာကိုခံစားရတယ်အကြောင်းအကျိုးတွေကိုသိသိပြီးတော့သိတာပါပဲเนาะအဲတော့အာယုံပေါ်လာလို့ရှိရင်ဟိုရအမှန်တိုင်းရှုရမှာအမှန်တိုင်းမရှိဘူးဆိုလို့ရှိရင်အချိန်လွဲပြီးတော့လည်းပဲဆွဲတယ်ตายာပြီးတော့လည်းပဲဆွဲတယ်ဒီလိုဆွဲလမ်းမှုဖြစ်သွားလို့ကိုယ်ကလှုပ်တယ်ပေါ့လှုပ်လို့ရတယ်ပေါ့เนาะအကြောင်းအကျိုးတွေเนาะအဲတိသိတဲ့အသိဉာဏ်ကသူ့အလိုလိုဖြစ်လာတယ်အဲဒီလိုအကြောင်းအကျိုးတွေကိုသိပြီးမှပဲအဖြစ်ဖြစ်ထင်ရှားပြီးတော့အာနိစ္စဒုက္ခအနတ္တအသိဉာဏ်မှဖြစ်လာတယ်အကြောင်းမသိခုံကျော်ပြီးတော့အာနိစ္စအသိဉာဏ်စသည်ဖြစ်ရိုးမရှိပါဘူးတဲ့နော်ဒဇိယပရိကဉာဏ်မဖြစ်ဘဲနဲ့သမသနာဥဒိယပယစတဲ့ဉာဏ်นี่မဖြစ်ပါဘူးတဲ့ဒါကြောင့်အစာပိုင်းမှာရှင်သာဏကပစ္စသမ္ပတ်ကိုအကျယ်မရစ်လာတဲ့အခါကျတော့အရှုပ်ထွေးနော်တော့ဖြစ်ဖို့ရန်အတွက်ရှိနေတယ်ပေါ့အဲနောက်ကျတော့ပရိစ္ဆသမ္ပတ်ကိုနာရတဲ့အခါကျတော့နော်အောက်ပိုင်းအပါပါတယ်နော်ထို့နောက်ရှင်သာနာသူလည်းပဲရှင်အာနန္ဒဟောကြားတဲ့ပရိသတ်သဘောနားရတဲ့အခါချက်ချင်းအရှုပ်ထွေးတွေကင်းပြောင်းပြီးဝိပဿနာလက်မှတ်နဲ့အရဟတဖို့ပေါက်ဆက်ရောက်သွားတယ်။အဲ့ဒါဝိပဿနာရှုတဲ့နေရာမှာကတော့ဘုံမုံတို့
ဟိုတရားကမ္မဋ္ဌာန်းဆရာရှိတယ်ဆိုလို့ရှိရင်တော့ဒါကမ္မဋ္ဌာန်းဆရာညွှန်ကြားတဲ့အတိုင်းဟိုအားထုတ်ရမှာပဲကမ္မဋ္ဌာန်းဆရာမရှိဘူးဆိုလို့ရှိရင်ဒီအတိုင်းပဲဉာဏ်စဉ်ဒီအတိုင်းပဲစစ်စစ်ကြည့်ပေါ့နော်နာမနဲ့ယုတ်တရားနန္တရားကိုပန်းချပြီးသိပြီလားအဲ့ဒီယုတ်တရားနန္တရားရဲ့အကြောင်းအကျိုးကိုသိစီနော်အဲ့ဒီဉာဏ်နေစစ်စစ်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်ဒါသိနိုင်ပါလေဒီမှာတို့တို့စီစစ်လေတခါယဒီမှာဗျာထို့သို့စီစစ်လျင်အကျဉ်းချုပ်အားဖြင့်ယုံနံတရားအလုံးစုံဟာအနိစ္စဒုက္ခအနတ္တသဘောကြီးပဲဟုကြားနာဘူးလျင်သုတပြည့်စုံနေကြောင်းသိရ၏ထို့ပြင်အဋ္ဌကထာပြဆိုချက်အရာဖြင့်ဒုက္ခသစ္စာသမုဒယသစ္စာနိရောဓသစ္စာမဂ္ဂသစ္စာဟုသောသစ္စာ၄ပါးကိုကြားနာဘူးနှင့်သုတပြည့်စုံကြောင်းသိရ၏ထို့နောက်ဝိသုဒ္ဓိမအဋ္ဌမဟာဒီဃအရဆိုလျှင်အကြောင်းတရားနှင့်အကျိုးတရားမျှရှိသည်ဟုကြားနာဘူးလျှင်အကျဉ်းအားဖြင့်ပရိစ္ဆေသမုပ္ပါဒ်သုတနှင့်ပြည့်စုံကြောင်းသိရ၏ထို့သို့ယခင်ကမကြားနာဘူးသေးလျှင်ပင်တရားအထုတ်ခံဤ၌ယုံနံနှစ်ပါးမျှရှိကြောင်းအကြောင်းနှင့်အကျိုးတရားမျှသာရှိကြောင်းထိုယုံနံတို့သည်ခဏမစဲဖြစ်ပျက်နေသည်ဟုအနိစ္စဒုက္ခအနတ္တတရားကြီးဖြစ်ကြောင်းထိုယုံနံအကြောင်းအကျိုးအဖြစ်ပျက်အနိစ္စဒုက္ခအနတ္တသဘောများကိုကိုယ်ပိုင်ဉာဏ်ဖြင့်သိမြင်ရန်ဝိပဿနာတရားများကိုအားထုတ်ရကြောင်းစသည်များကိုကမ္မဋ္ဌာန်းဆရာထံမှသင်ကြားရသဖြင့်သုတပြည့်စုံနိုင်၏ထိုကဲ့သို့သုတနှင့်ပြည့်စုံသောယဟန်သည်အဘယ်တရားများကိုနှလုံးသွင်းအပ်ရှုအပ်ပါသနည်းဟုအရှင်မဟာကုဋ္ဌိကမထေရကမေးမြန်း၏အရှင်မဟာသာရိပုတ္တရာမထေရကအဲဆရာကြီးညွှန်ကြားထားတဲ့အသာသိပြီးတော့နော်အားရှိစရာကြီးပဲဘုန်းဘုန်းတို့တရားအားထုတ်တဲ့အခါကျနော်နော်အထက္ခရာပြဆိုတဲ့အရာဒုက္ခသစ္စာသမုဒယသစ္စာနိရောဓသစ္စာမဂ္ဂသစ္စာလို့ခေါ်တဲ့သစ္စာ၄ပါးကိုကြားနာဖူးလျင်ပဲနော်သုတနဲ့ပြည့်စုံတယ်နော်ဝိသုဒ္ဓိမေမဟာဒီဃာယဆိုလို့ရှိရင်အကြောင်းတရားနဲ့အကျိုးတရားမျှသာရှိတယ်လို့ကြားနာဖူးလျင်ပဲအာပရိသတ်သမ္ပတ်သုဒ္ဓနဲ့ပြည့်စုံတယ်လို့နော်ဒါကြောင့်မလို့ဘုံလို့တရားအာထုကံဒီမှာနော်ဆရာဒီတဲ့ဓာတ်တွေကိုမသိသေးဘူးဆိုလို့ရှိရင်ယုံနံနှမများသာရှိကြောင်းအကြောင်းနဲ့အကျိုးများသာရှိသောသူယုံနံတို့သည်ခဏမစဲဖြစ်ပျက်နေသည်ဟုအာနိစ္စဒုက္ခအနတ္တတရားကြီးဖြစ်ကြောင်းနော်ဒီလိုဉာဏ်ဤအဲသုတ္တရပေါ့နော်အဲဆရာထံကနေပြီးတော့ကြားရဆရာအာထုတ်ခန်းကြီးမှာကြားရင်လည်းပဲဒါသုတ္တနဲ့ပြည့်စုံပါတယ်အဲတော့သုတ္တနဲ့ပြည့်စုံပြီဆိုလို့ရှိရင်ဘာကိုအာထုတ်ရမလဲလို့ရှင်မဂုတိကကမေးတယ်ရှင်သာရိပုတ္တရာကပြည့်အာသုတ္တဝန္တာတို့နော်ဒီလဝန္တာတို့နဲ့သုတ္တဝန္တာတို့ကအတူတူပါပဲနော်ပြန်သာသုတ္တဝန္တာဟူသောဂုတိကဘိက္ခုနာပစ္စုပါဒနကန္တအာနိစ္စတောဒုက္ခတောပြာလမြုပ်ထလာပေါ့နော်အနတ္တတောယောနိသောမနတိကာတ္တပါအာဟုသောကုဋ္ဌိကငါရှင်ကုဋ္ဌိကသုတ္တဝသုတ္တဝတ္တာတေယံအာထုယံအကြမြင်သုတ္တနှင့်ပြည့်စုံသောဘိက္ခုနာယံတိပစ္စုပါရဏေခန္ဓာ၅ပါးသောဥပါရဏေခန္ဓာတို့ကိုအာနိစ္စတောမမြဲဟု၍၎င်းဒုက္ခတောဆင်းရဲဟု၍၎င်းသီလမနာတို့မှာအတိုင်းပဲနော်အကုန်လုံးပါပါတဲ့၁၁မျိုးပါပဲချုပ်ပြီးတော့ပြောတယ်အနတ္တတောအစိုးရသည်အစိုးရသည်အတ္တကောင်မဟုတ်သဘောမြတ်သာသဘောမြတ်သဘောတရားမြတ်ဖြစ်၍၎င်းယောနိသောတင်းသောအကြောင်းအပြင်ဝါနီမှန်လမ်းမှန်အပြင်မနတိကာတ္တပါနှလုံးသွင်းရရှုရကုန်၏အတုဒ္ဒနဲ့သီလနဲ့အတိလသီလဝန္တာတို့မှာသီလနဲ့ပြည့်စုံတဲ့ယဟန်နော်ရှုဘုံသုတ္တဝန္တာတို့ယအတုဒ္ဒဝအတုဒ္ဒနဲ့ပြည့်စုံတဲ့ယဟန်ရှုဘုံဒါအဲ့တော့သီလယောသုတ္တပါနှစ်ပါးလုံးပြည့်စုံမှာเนาะအမှန်စင်စစ်မှာတဲ့သီလယောသုတ္တပါနှစ်ပါးလုံးပြည့်စုံမှာဝိပဿနာတရားကိုအားထုတ်ရပါ၏သုတ္တကြီးပြည့်စုံလို့မရဘူးကိုယ့်ရဲ့သီလလည်းပဲသုံးကြောင်းအောင်စင်ကြယ်အောင်ဒါပြည့်စုံအောင်လုပ်ဖို့ထိုးတယ်အဲ့တော့သ
တိလာကြီးလုံလို့ရပြဘူးเนาะအကြောင်းအကျိုးယုံနံတရားတွေဒါတွေကိုเนาะမသိဘူးဆိုလို့ရှိရင်လည်းပဲဒါအားထုတ်လို့မရဘူးเนาะအဲတော့တိလာရောသုဒ္ဓဘာနှစ်ပါးလုံးပြည့်စုံမှဝိပဿနာတရားအားထုတ်ရတယ်အဲနှစ်သလုံးကိုပေါင်းပြီးတော့ဒီတော့ဇိမာစီစေတော်ပြည့်ကတိလာသုဒ္ဓအဆုံးသူမှာဘေဟာရှုအပ်ပါသနီဆွေလာနယံငါခန္ဓာမံစွာရှုအပ်ပါသတိတိလာသီလဆိုသီလဝန္တာတုကနော်သီလပြည့်စုံတဲ့ပုဂ္ဂိုလ်သုတ္တာဆိုတာသုတ္တဝန္တာတုကသုတ္တာနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်သီလရောသုတ္တာပါပြည့်စုံပြီဆိုလို့ရှိရင်ဘယ်ဟာကိုရှုရပါမလဲလို့ညီမကုဋ္ဌိကကမေးတာဒါကိုမေးခွန်းလေးသီလသုတ္တာဆိုသူမှာဘယ်ဟာရှုရပါသနည်းရှင်သာရိပုတ္တရာရှင်မြတ်ကြီးကဖြေဆွေလံနယံငါးခန္ဓာမစွာရှုရပါသတည်းပြစုပါရဏခန္ဓာဆွေလံနဲ့ခန္ဓာ၅ပါးအဲ့ဒီခန္ဓာ၅ပါးကိုအနိစ္စဒုက္ခအနတ္တအချင်းချုပ်အပြည့်ပေါ့နော်ချင်းချုပ်အပြည့်အနိစ္စဒုက္ခအနတ္တအချင်းရာတို့နဲ့အမှန်တမ်းရှုမယ်ဆိုလို့ရှိရင်တဲ့ဒါသူရဲ့သောတာပန်လည်းဖြစ်နိုင်တယ်တက္ကရကံလည်းဖြစ်အနာကံလည်းဖြစ်နိုင်မယ်ဒါနောက်ပိုင်းမှာပါပါတော့နော်အဲဆွေလံနေတဲ့ယုံနဲ့တရားဆိုတာကလည်းပဲမြင်တိုင်းကြားတိုင်းတွေ့တိုင်းသိတိုင်းမိမိတို့တဏ္ဍာမှာချင်းရှားဖြစ်ပေါ်နေတဲ့တရားတွေပဲမြင်တဲ့နေရာကြားတဲ့နေရာနားတဲ့နေရာစားတဲ့နေရာစားသိတဲ့နေရာထိသိတဲ့နေရာနော်ကြံသိတဲ့နေရာအကုန်လုံးနေ့စဉ်ဘဝမှာဖြစ်ပေါ်နေတဲ့မျက်စိနာနာရှာကိုယ်စိတ်မှာပေါ်လာတဲ့အာယုန်တွေပေါ်မှာနော်ရှုမှတ်ပွားများအားထုတ်မယ်ဆိုလို့ရှိရင်ဒါယုံနံဒီပေါ်လာမယ်ယုံနံရဲ့အကြောင်းကျိုးမြင်လာမယ်ယုံနံတို့ရဲ့မမြဲမှုအနေစဆင်းရဲမှုဒုက္ခအဆုံးမရတဲ့အနတ္တမှုတွေကိုပေါ်လာမှာဖြစ်ပါညံနေတက်လာမှာဖြစ်ပါတယ်ဒါကြောင့်မလို့ဒီနေ့အာလုံသရောကောင်းများလည်းပဲဤတော်စီမာစီဇရပြာညွှန်ကြားတဲ့အတိုင်းပါဠိတော်အဋ္ဌကရာကအကြောင်းအရာတွေကိုကြာနာရခြင်းအပြင်လေးလာသင်ယူခြင်းအပြင်မိမိတို့လည်းပဲသီလာယောသုတ္တဝါပြည့်စုံပြီးတော့မိမိတို့မြမှုကြမှုနမ်မှုစားမှုသာတိမှုသီတိမှုယန္တိမှုဆိုတဲ့အာယုန်တွေပေါ်မှာအမှန်တိုင်းအနိစ္စဒုက္ခအနတ္တရှုမှတ်ပြီးတော့မောယမနာယမတရားဖြစ်တဲ့အရိယာမဂ်ဖို့နိဗ္ဗာန်တရားကိုလင်းမြန်စွာရရှိခံစားမျက်မှောက်ပြုနိုင်ကြပါစေကုန်သတည်သာဓုသာဓုသာဓုပါဗျာ